မိုင်လိုမအသက်9နှစ်ကနေ12နှစ်အရွယ်ရှိမြမကလေးအယောက်တရာနဲ့သူတို့လေးတွေရဲ့အကြောင်းမှာစားသောက်မှုပုံစံအမှန်ကိုသိရှိဖို့လေ့လာမှုပြုလုပ်ခဲ့ပါတယ်။လေ့လာတွေ့ရှိချက်တွေကိုကြည့်လိုက်ရအောင်စာတင်ချိန်မှာကလေးတွေဘာကြောင့်အိတ်ငိုက်ပြီးဗိုက်စာတက်လဲဆိုတာကြည့်လိုက်ရအောင်အဲ့လိုအံ့ဩသွားတာပေါ့သူကတော့အိမ်ကထက်ပြေးတာပဲစားမယ်ထင်တာပေါ့နော်အဲ့လိုပဲစားလိုက်မယ်လို့မထင်မိဘူးပေါ့ဟိုသူတို့ကိုယ့်ရဲ့နောက်ွက်မှာမိဘစကားနာမထောင်မနဲ့အလူထမင်းမှုတွန်ပြတာတို့ဟိုထမင်းကကမစားတာတို့လည်းစိုးရဲမိပါလားသူကျမကြွေးတာကျမကသူ့ကိုမင်းနဲ့စောကြီးနိုးတာနဲ့တားဒီနေ့ဘာဟင်းစားမလို့မိပါလေမင်းကကြမင်းတားချက်တားဟင်းစားမယ်ဆိုချက်တားဟင်းချက်ကြွေးပါလေသူကြိုက်တဲ့ထမင်းမှုကိုထည့်ပေးလိုက်တာဒါမဲ့သူတွန်ပြတဲ့ဘက်ကိုသူပါသွားတယ်ဘာကြောင့်သူမကြိုက်တာလဲဆိုတော့ကျမစိတ်ကူးပြီးပါလေကလေးတွေကအိမ်အပြင်ကိုရောက်ကြနေဈေးတယ်တွေစီကနေပြီးတော့မုံနေဝဲစားကြတယ်ဆိုတာကိုအခုလေးလာချက်တည်းအရာသိရှိရပါတယ်ဈေးတယ်တွေရောင်းတဲ့မုံနေတိုင်းကကျမ်းမာရေးနဲ့မညီညွတ်တာမဟုတ်ပဲမယ်လေကလေးလေးအနေနဲ့အယောင်အားဖြင့်ရောအရတာအားဖြင့်ရောချို့လွန်းတဲ့မုံနေငယ်လွန်းတဲ့မုံနေကိုရွေးချယ်မိမယ်ဆိုလို့ရှိရင်တော့ကလေးတွေရဲ့ကျန်းမာရေးကိုရရှိမှထိခိုက်စေနိုင်ပါတယ်ကလေးတွေရဲ့တနေ့တာခွန်အားတွေအင်အားတွေရရှိဖို့အတွက်ကိုမျှတလုံလောက်တဲ့အာဟာရကရရှိဖို့အရေးကြီးကြည့်ပါတယ်မိမေတို့အနေနဲ့ထမင်းမှုပြင်တဲ့အခါမှာကလေးတွေကစားကြံသိရှိအောင်လို့ထမင်းမှုကိုနှပ်ပါတဲ့ပုံစံလေးတွေနဲ့အမျိုးမျိုးပြင်ဆင်ပေးလို့ရပါတယ်။ကလေးတွေအတွက်ကျန်းမာရေးနဲ့ညီညွတ်ညှတ်တာပြီးအာဟာရဓာတ်တွေအစုံလင်ပါဝင်တဲ့ကစီဓာတ်အသားဓာတ်ဗီတာမင်တတုဓာတ်တွေညှတ်တာဆိုတာပါဝင်နေတဲ့ထမင်းမှုကိုပြင်ဆင်ပေးဖို့ဆိုတာလည်းအရင်အရေးကြီးပါတယ်။ဒီကလေးနေ့တိုင်းအာဟာရအင်အားပြည့်နေအောင်ပွဲဆင်နိုင်ဖို့အာဟာရမြတ်တဲ့ထမင်းမှုကိုမိုင်လိုနဲ့အတူထည့်ပေးလိုက်ပါ